السلام عليكم ورحمة الله وبركاته بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسوله النبي الكريم ဆရာအနေနဲ့နောက်ဆုံးတစ်ရက်ကအစ္စလာမ်သင်ခန်းစာအတွဲနှစ်ထဲကနေသင်ခန်းစာတချို့ကိုသင်ကြားပေးခဲ့တယ်အခုရှေ့ဆက်ပြီးတော့သင်ခန်းစာလေးဒီသင်ခန်းစာတစ်ကိုဆရာနောက်ထပ်မေးခွန်းနှစ်ခုပဲကျန်တော့တယ်အဲ့ဒီမေးခွန်းနှစ်ခုကိုအရင်ရှင်းပြပေးမယ်မေးခွန်းနှစ်ခုရဲ့အဖြေတွေကိုရှင်းပြပေးမယ်ပြီးတဲ့အခါကျရင်ဒီနေ့ထိသင်ခဲ့တဲ့သင်ခန်းစာတစ်ခုလုံးကိုအချုပ်ပုံစံမျိုးလေးလွယ်ကူတဲ့ပုံစံမှတ်သားဖို့အတွက်ကိုပြန်ပြီးတော့လုပ်ပြပေးမှာဖြစ်တယ်အခုပထမအဆုံးအနေနဲ့ဒီနေ့မေးခွန်းမှာမဂျူစီဆိုဒီမာဘယ်နီတော့ဒါလေးတွေကတော့တော့ဒီကျောင်းသားတွေမွတ်စလင်တယောက်ဖြစ်လာပြီဆိုတဲ့အခါကျရင်တည်ထားဖို့အတွက်ကိုဘ ഹു တုဒ္ဒပုံစံမျိုးလေးတွေပတ်ဝန်းကျင်မှာကိုအစ္စလာမ်သာသနာဝင်တဲ့ကအုပ်စုဟုတ်သလားမဟုတ်ဘူးသလားဒါမျိုးလေးတွေတည်အောင်လို့ထည့်ထားပြီးတဲ့သဘောဖြစ်တယ်မိကိုကွယ်တဲ့သူကိုမဂျူစီလို့ခေါ်ပါတယ်တဲ့ဒီလိုပုံကိုယ်တွေရှိတဲ့ကမ္ဘာပေါ်မှာအစ္စလာမ်သာသနာဝင်တွေအပြင်တခြားသောယုံကြည်မှုလွဲမှားပြီးတော့မှအလောရှမြတ်ရဲ့ဖန်ဆင်းခံတွေကိုတော်တော်မှကြီးကျယ်မြတ်ထွတ်တယ်ငါတို့ရဲ့အရှင်သခင်ဖြစ်နိုင်တယ်ဆိုပြီးတော့မှသူတို့တွေရဲ့အတွေးခေါ်ကိုယ်ပိုင်အတွေးခေါ်တွေနဲ့ကိုယ်ဝယ်ထားကြတာတွေအများကြီးပဲအဲ့တော့တချို့သောအုပ်စုတွေကမီးဆိုတာကတော်တော်ပဲတကိုးကြီးမားတယ်မီးရှိတယ်ဆိုတဲ့အခါကျရင်လူတွေအတွက်ကိုအများကြီးတနေ့တာကိစ္စတွေအများကြီးလွယ်ကူသွားတယ်မီးမရှိလို့မဖြစ်ဘူးအဲ့လိုပဲမီးကတော်တော်များများကိုလည်းပျက်စီးအောင်လည်းလုပ်နိုင်တဲ့စွမ်းရှိတယ်ဒီလိုပုံစံမျိုးတွေအတွေးခေါ်မှာပြီးတော့မီးဒီအရှင်သခင်ဖြစ်နိုင်တယ်လို့ယုံကြည်ပြီးတော့ကိုးကွယ်ကြတာတွေရှိတယ်တချို့နေကိုးကွယ်တာရှိတယ်အဲ့လိုပဲတချို့ကလည်းနေကိုးကွယ်တာရှိတယ်အဲ့လိုပဲမခလုတ်တွေကိုဖန်ဆင်းကိုးကွယ်တာတွေရှိတယ်ဒါဟာလမ်းမချင်းဖြစ်တဲ့ဆရာတို့တွေနဲ့ကအစ္စလာမ်သာသနာဝင်ဖြစ်တဲ့အခါကျရင်ဒီလိုတခြားသူတွေရဲ့ကိုးကွယ်မှုကိုသူတို့ဆက်ဆုပ်ယွန်ရှာတဲ့ပုံစံမျိုးနဲ့တော့အဲ့လိုနဇာမျိုးတွေတော့မကြည့်အောင်အဲ့လိုအကြည့်မျိုးနဲ့တော့ကြည့်တာတော့မပိုင်ဘူးကိုကအီမန်ကိုတမိုးထားရမယ်။အော်ငါ့ကိုအလောရှမြတ်ကအီမန်ဆိုတဲ့နေမတ်ကိုတမိုးပေးထားတယ်။အီမန်ကိုလွယ်လွယ်ကူပေးထားတယ်။တခြားသောပုဂ္ဂိုလ်တွေမှာတော့ဒီလိုအီမန်မရှိပါလား။သူတို့တွေကတနာစရာပဲဒီလိုပုံစံနဲ့သူတို့တွေအသက်ဇီဝင်ခြုံငိမ့်သွားမယ်ဆိုတဲ့အခါကျရင်အဆုံးမရှိတော့တဲ့အဇပ်ထဲမှာသူတို့ကြာရောက်သွားမှာပဲတော်တော်ပြင်းထန်တဲ့ဂျဟန္နမ်ဆိုတဲ့အဇပ်ထဲမှာကြာရောက်သွားမှာပါလားဒီလိုတနာတဲ့စိတ်မျိုးကျင်နာတဲ့စိတ်မျိုးမွတ်စလင်တိုင်းမှာရှိရမယ်အစ္စလာမ်သာသနာဝင်တိုင်းမှာရှိရမယ်တခြားသောပုဂ္ဂိုလ်တွေအားလုံးကိုအီမန်ဆိုတဲ့နေမတ်ကိုမရသေးတဲ့အစ္စလာမ်ဆိုတဲ့နေမတ်ကိုမရသေးတဲ့ပုဂ္ဂိုလ်တွေအတွက်ကိုကိုယ့်ရဲ့ဒွါတွေမှာလူတိုင်းကမ္ဘာပေါ်မှာရှိသမျှလူသားတိုင်းဟေဒါယတ်တရားလက်မှတ်ရဖို့အတွက်ကိုဒွါတောင်းခံနေရမယ်ဒွါတောင်းခံပေးရမယ်ဒါဟာမွတ်စလင်တိုင်းရဲ့တာဝန်ဖြစ်တဲ့အဲ့ဒီလိုပဲနောက်ထပ်မူနာဖစ်ဆိုဒီမာဘယ်နီဆိုတဲ့မေကွန်းလေးတစ်ခုရှိတယ်အဲ့ဒီမူနာဖစ်ဆိုဒီမာဘယ်နီဆိုတဲ့မေကွန်းနဲ့ပတ်သက်ပြီးတော့မှစာအုပ်မှာဘယ်လိုဖြေပေးထားလဲနှလုံးသား၌အီမန်ယုံကြည်မှုမရှိပဲနှလုံးသား၌အီမန်ယုံကြည်မှုမရှိပဲနှုတ်ရှာဖြင့်သာအပေါ်ယံလိုက်ဆိုပါနှလုံးသား၌အီမန်ယုံကြည်မှုမရှိပဲနှုတ်ရှာဖြင့်သာအပေါ်ယံအစ္စလာမ်သာသနာကိုလက်ခံပြီးအစ္စလာမ်သာသနာဤတိုးတက်ဖွံ့ဖြိုးမှုကိုမလိုမုန်းတီးသူကိုမူနာဖစ်ဟုခေါ်သည်မူနာဖစ်တို့သည်အစ္စလာမ်အတွင်းရန်သူများဖြစ်ကြပြီးကာဖီရ်များထပ်ပင်ယုံညံ့သူများဖြစ်ကြသည်နောက်ထပ်ဝါရလေးတစ်ခုကိုရှင်းပြပေးတယ်ဒါအစ္စလာမ်သာသနာမှာမူနာဖစ်ဆိုတဲ့အသုံးနှုန်းရှိတယ်မူနာဖစ်ဆိုတာကဘလို့ခေါ်တာလဲဆိုတော့ကိုယ်တိုင်ကတော့အစ္စလာမ်ရဲ့ယုံကြည်မှုတွေဘာမှယုံကြည်ထားခြင်းမရှိဘူးအစ္စလာမ်ကိုလက်ခံထားခြင်းမရှိဘူးမွတ်စလင်အဖြစ်နဲ့တစ်သက်လုံးနေမယ်ဆိုတဲ့စိတ်ဆန္ဒမျိုးမရှိထားဘူးဒါပေမဲ့အစ္စလာမ်တိုင်းပြည်မှာနေတယ်
အစ္စလာမ်အုပ်ချုပ်မှုတစ်ခုမှနေတယ်နေပြီးတော့လူတွေကိုလှည့်ပြားဖို့အတွက်လူတွေကိုလှည့်ပြားဖို့အတွက်ကိုနော်အနေအစားချောင်မှုအတွက်ကိုဘာလုပ်ပေးလဲဆိုတော့အီမန်လက်ခံခြင်းတရားနော်ဟန်ဆောင်ကြတယ်ဟန်ဆောင်ပြီးတော့မှမွတ်စလင်တွေကြားထဲမှာနေတယ်နေပြီးတဲ့ခါကျရင်တစ်ခါကျရင်နော်အစ္စလာမ်သာသနာဝင်တွေဒုက္ခရောက်အောင်နော်ကြံစီကြတယ်နော်ကြံစီကြတယ်အဲ့လိုပုံကိုယ်တွေတကယ်တော့သူတို့ဒီအပေါ်ယံပါဇက်ကတာအီမန်လက်ခံထားတာတကယ်တော့နှလုံးသားထဲမှာအီမန်ရှိလားအီမန်မရှိဘူးဒါပေမဲ့သူတို့ကိုကျိုးနော်ဒုနီယာအတွက်အကျိုးတစ်ခုခုအတွက်ကိုသူတို့တွေနေနဲ့ပါဇက်ကနေပြီးတော့မှအပေါ်ယံမွတ်စလင်လို့နာမည်ခံထားကြတယ်အဲ့ဒီလိုပုံကိုယ်တွေကိုမူနာဖစ်လို့ခေါ်ခြင်းဖြစ်တယ်မူနာဖစ်တွေဟာနော်အစ္စလာမ်သာသနာရဲ့အတွင်းယံသူတွေဖြစ်တယ်သူတို့တွေဘယ်သူမူနာဖစ်လဲဆိုတာကိုအတိအကျပြောနိုင်တာဘယ်သူမှမပြောနိုင်ဘူးအလ္လာဟ်ပဲသိတယ်အလ္လာဟ်အရှင်မြတ်သာလင်သိတော်မူတဲ့ဘယ်သူကတော့မူနာဖစ်ဖြစ်တယ်လူတိုင်းကတော့အစ္စလာမ်ရဲ့အုပ်ချုပ်မှုအောက်မှာရောက်လာပြီဆိုတဲ့ခါကျရင်လူတစ်ယောက်ဒီဘာသာကနေကလီမာဖတ်လိုက်ပြီးကလီမာလာအီလာဟာအီလ္လာလ္ဟူမုဟမ်မဒ်ရဆူလုလ္လာဟ်လူတွေရှိမှဖတ်ပြတယ်အဲ့လိုပဲအရှဟဒူအလ္လာအီလာဟာအီလ္လာလ္လာဟ်ဝဟ်ဒဟူလာရှရီကလဟ်ဝအရှဟဒူအန်နမုဟမ်မဒန်အဘဒူဟူဝရဆူလုဒီလိုကလီမာကိုဖတ်ပြလိုက်ပြီးကျွန်တော်ဒီမွတ်စလင်ဖြစ်ပါတယ်ဒီအီမန်ကိုလက်ခံပါတယ်ဆိုရင်သူ့ကိုမွတ်စလင်ပုံစံတိုင်းပဲဆက်ဆံမှာဖြစ်တယ်မွတ်စလင်တယောက်လိုပဲတတ်မှတ်ပေးရမှာဖြစ်တယ်နော်နောက်ကနေပါဇက်နောက်ကနေပြီးမှပြောနေတဲ့နော်ကလီမာဖတ်နေပါလျက်နဲ့သူ့ကိုတော့ကာဖီလို့တော့ပြောမှာမဟုတ်ဘူးဒါပေမဲ့သူတို့တွေကနော်နှလုံးသားထဲမှာအီမန်မရှိတဲ့အခါပေါ်မှာအလောရှမြတ်ထံရောက်တဲ့အခါကျရင်တော့သူတို့ဒီကာဖီတက်ကောက်ပို့ပြီးတော့မှဆိုးတဲ့မူနာဖစ်ဆိုတဲ့အဆင့်သူတို့ရဲ့အဆင့်ဟာဂျန်နမ်ရဲ့အောက်ဆုံးအဆင့်မှာရှိမယ်သူတို့ရဲ့အဆင့်ရှိမူနာဖစ်ကိုဒါအစ္စလာမ်ရဲ့ရန်သူအကြီးဆုံးနော်လောရှမြတ်အမုန်းဆုံးပုံကိုယ်တွေဖြစ်တဲ့သူတို့တွေရဲ့အဆင့်ရှိတယ်ဒါကြောင့်သူတို့တွေဂျန်နတ်ရဖို့မရှိဘူးသူတို့ဒီကလေးမှာဖတ်ခြင်းကသူတို့အတွက်အထားမြောက်မှာမဟုတ်ဘူး။ဘာကြောင့်လဲအီမာနီရဲ့စီကံချက်ကဆရာပထမနေ့ကလည်းပြောခဲ့တယ်အကရာရုံဘီလ်လီဆာနီဝတဆဒီကွမ်ဘီလ်ကလ်ဘနော်နှုတ်ရှာကလည်းအကရာရုံဘီလ်လီဆန်နှုတ်ရှာကလည်းနော်ဖွင့်ဟပြောဆိုဖို့တဲ့အရေးကြီးတယ်လို့နော်ဝတဆဒီကွမ်ဘီလ်ကလ်ဘလို့ခေါ်တယ်နှလုံးသားတွေကလည်းယုံကြည်ထားဖို့ကအစ္စလာမ်သာသနာမှာတော်တော်ပဲအရေးကြီးတယ်အဲ့ဒီနှစ်ချက်ပေါင်းတော့မှသာလင်ပြေးသွားတဲ့အီမန်ရှင်ဖြစ်မယ်နော်စစ်မှန်တဲ့အစ္စလာမ်သာသနာဝင်တယောက်ဖြစ်နိုင်တယ်ဒီအချက်လေးတွေသိပြီးတဲ့နောက်ပိုင်းမှာဆရာအနေနဲ့ဒီသင်္ကန်းသားတစ်ခုလုံးကိုသင်္ကန်းသားတစ်ခုလုံးမှာတချို့ကလေးတွေကငယ်တဲ့ပုံမှာလိုက်မှတ်တဲ့နေရာမှာဆရာရှင်းပြတာနဲ့နော်ဒီစာရဲစာသားတွေနဲ့မနိုင်တာမျိုးဖြစ်နိုင်တယ်အဲ့တော့အ ਨੇ ဆုံးလူတိုင်းနော်ကလေးတိုင်းတိထားရမယ်နော်အချင်းချင်းလေးတွေဆရာပြောပြပေးမယ်နံပါတ်1ကတော့ဒီသင်္ကန်းသားမှာပြောခဲ့တာကအစ္စလာမ်ကလူမျိုးလားတိုင်းပြည်တစ်ခုရဲ့နာမည်လားအစ္စလာမ်ကဘာရဲ့နာမည်လဲဒီမျိုးကိုမေးလာပြီဆိုတဲ့ခါကျရင်တစ်ခုပဲပြောမယ်အစ္စလာမ်ကသာသနာတစ်ခုနာမည်ဖြစ်တဲ့လူမျိုးတိုင်းပြည်ရဲ့နာမည်မဟုတ်အစ္စလာမ်ဒီလူမျိုးတိုင်းပြည်ရဲ့နာမည်မဟုတ်အစ္စလာမ်ဒီအမှန်ဆုံးသာသနာတစ်ခုရဲ့သာသနာရဲ့နာမည်ဖြစ်တယ်ဒီလောက်ပြောနိုင်တယ်ဆိုရင်ဒီမေကွန်းကိုရပြီနော်စာသားတစ်ခုလုံးကိုလွတ်မချက်နိုင်ဘူးဆိုတဲ့ခါကျရင်လေဒီလောက်တော့အနည်းဆုံးရအောင်လုပ်ပါအစ္စလာမ်ဒီလူမျိုးတိုင်းပြည်တစ်ခုရဲ့နာမည်ဖြစ်ပါသလားလို့မေးတယ်ဆိုတဲ့ခါကျရင်ပြန်ဖြေမယ်နော်အစ္စလာမ်ဒီတာတို့လည်းပြောရှိပါနော်တာတို့မီတို့လည်းလိုက်ပြောပါအစ္စလာမ်ဒီလူမျိုးတိုင်းပြည်တစ်ခုရဲ့နာမည်မဟုတ်ပါအစ္စလာမ်ဒီစစ်မှန်တဲ့သာသနာတစ်ခုရဲ့နာမည်ဖြစ်တယ်အစ္စလာမ်ဆိုတာလူမျိုးတိုင်းပြည်နိုင်ငံတစ်ခုရဲ့နာမည်မဟုတ်ပါအစ္စလာမ်ဆိုတာအစစ်မှန်ဆုံးသာသနာရဲ့နာမည်ဖြစ်ပါတယ်နော်နံပါတ်1ချက်ကဒါလေးပြောခဲ့တယ်နံပါတ်2မှာကျတော့အစ္စလာမ်ကဒီလောက်တိုးတက်ဖွံ့ဖြိုးလာတဲ့နော် ID ခကြီးပေါ့နော်တော်တော်မှတိတ်ပတ်နေတအားထိုးကန်းလာတဲ့ခကြီးမှာနော်အစ္စလာမ်သာသနာကိုလိုက်နာတဲ့ပုံစံမှာလွယ်ပါမလားဖြစ်နိုင်ပါမလားအစ္စလာမ်ရဲ့အမိန့်ဥပဒေတွေကဒီနဲ့ကိုက်ညီပါမလားဆိုတဲ့ခါကျရင်အစ္စလာမ်သာသနာကခေတ်တိုင်းနဲ့ကိုက်ညီတဲ့သာသနာဖြစ်တယ်အစ္စလာမ်သာသနာသည်ခေတ်တိုင်းနဲ့ကိုက်ညီတဲ့သာသနာဖြစ်တယ်ကီယာမတ်နေ့အထိနော်ဘယ်လောက်ပဲခေတ်တွေပြောင်းပါစေအစ္စလာမ်ကခေတ်တိုင်းနဲ့ကိုက်ညီတဲ့သာသနာဖြစ်တယ်အဲ့တော့တကြောင်ပဲမှတ်မယ်အစ္စလာမ်ဒီခေတ်ကာလတိုင်းနဲ့ကိုက်ညီတဲ့သာသနာဖြစ်တယ်ဘာကြောင့်လဲအလ္လာဟ်ရှင်မြတ်ကိုယ်တိုင်ကခေတ်ကာလကိုလည်းဖန်ဆင်းတယ်အစ္စလာမ်သာသနာကိုလည်းတတ်မှတ်တယ်ခေတ်ကာလကိုဖန်ဆင်းတဲ့အရှင်သခင်ကအလ္လာဟ်အရှင်မြတ်ဖြစ်တယ်နော်အစ္စလာမ်သာသနာကိုတတ်မှတ်တာလည်းအလ္လာဟ်အရှင်မြတ်ဖြစ်လို့နော်ဒီနှစ်ချက်လောက်ပဲမှတ်ပါဆရာရှင်းပြတဲ့တခြားသောအချက်လက်တွေကိုတော့
เจริวเนาะนายมาบ้ามันนายมุสลิมที่นัชชาเราไว้มาบ้าอิสลามก็ခေတ်ကာလတိုင်းနဲ့ကန့်ညီတဲ့သာသနာဖြစ်မယ်။ကီယာမတ်နေ့တိုင်းနော်ကီယာမတ်နေ့တိုင်းခေတ်ကာလတိုင်းနဲ့ကန့်ညီတဲ့သာသနာဖြစ်တယ်။ဘာကြောင့်လဲအလ္လာဟ်ရှင်မြတ်ကိုယ်တိုင်ကခေတ်ကာလတွေကိုဖန်ဆင်းတဲ့အရှင်သခင်ဖြစ်တယ်လို့အလ္လာဟ်ရှင်မြတ်သားလင်အစ္စလာမ်သာသနာကိုပြဋ္ဌာန်းတဲ့အရှင်သခင်ဖြစ်နေလို့ဟုတ်ပြီ။နောက်တဲ့မေကွန်းတတိယမေကွန်းကကြတော့နော်တတိယမေကွန်းကဗာမေးထားလဲလူတယောက်ကအာခိရတ်ရောက်ပြီးအာခိရတ်နော်လောင်တုံဘဝရောက်ပြီးဆိုတဲ့ခါကျရင်နော်ကဘာပြကီယာမတ်ပြီးတဲ့နောက်ပိုင်းမှာအာခိရတ်ဒါလည်းပဲလူတယောက်တေဆုံးသွားပြီးဒီလုံးလူတယောက်တေဆုံးသွားပြီးနော်တေဆုံးသွားပြီးဟိုဘက်တမန်ဘဝကိုရောက်သွားပြီဆိုတဲ့ခါကျရင်အလ္လာဟ်ရှင်မြတ်ကသူ့ကိုမွတ်စလင်ဖြစ်နေလက်တမန်မလားဒုမဟုတ်ကာဖီဖြစ်နေတမန်မလားဆိုတာကဘယ်လိုအခြေအနေမှာမူတည်မလဲနော်ဘယ်လိုအခြေအနေမှာမူတည်ပြီးတော့ဆုံးဖြတ်ပါတယ်လဲဆိုတဲ့ခါကျရင်နော်နောက်ဆုံးထွက်သက်ကိုသာလင်ထုံတတ်မှတ်တယ်နောက်ဆုံးထွက်တဲ့အသက်ထွက်တဲ့အချိန်မှာအီမန်ရှင်ဘဝနဲ့အသက်ထွက်တဲ့ဆိုရင်အီမန်ရှင်ဖြစ်မယ်ကာဖီဘဝနဲ့အသက်ထွက်တဲ့ဆိုရင်ကာဖီဖြစ်မယ်လူတယောက်အခရတ်မှာလူတယောက်မွတ်စလင်ဖြစ်လားကာဖီဖြစ်လားဘာကိုကြည့်ပြီးဆုံးဖြတ်မလဲတသက်လုံးလောက်တာတွေကြိုက်တာလောက်ဒါပေမဲ့တသက်လုံးအခြေအနေတွေကိုအဓိကကြည့်မှတသက်လုံးအခြေအနေတွေကိုမကြည့်ဘူးဆိုတာကအီမန်ရှင်ဖြစ်ခြင်းမဖြစ်ခြင်းကနောက်ဆုံးထွက်သက်ကအရေးကြီးတယ်နောက်ဆုံးထွက်သက်မှာအီမန်ရှိတယ်ဆိုရင်အခရတ်မှာမွတ်စလင်အီမန်ရှင်ဖြစ်နေလောရှမက်ကဆက်ဆံမှာဖြစ်တယ်နောက်ဆုံးထွက်သက်မှာအီမန်မရှိတော့ဘူးဆိုရင်သူကိုအီမန်ရှင်စင်းနဲ့မှထဲမှာမဟုတ်တော့ဘူးကာဖီပုံစံနဲ့နော်သူဖြစ်တဲ့ဘေးမှာဖြစ်တယ်အဲ့တော့မှတ်မယ်နော်တေချာပြန်မှတ်မယ်လူတယောက်ရဲ့ကွယ်လွန်ခြင်းဒီအီမန်ရှိခြင်းမရှိခြင်းကိုဆုံးဖြတ်ပေးတဲ့အချိန်ဖြစ်တယ်လူတယောက်ရဲ့ကွယ်လွန်ခြင်းအသက်ထွက်တဲ့အချိန်ဒီလူတယောက်ကိုမွတ်စလင်ဖြစ်လားကာဖီဖြစ်လားဆုံးဖြတ်ပေးတဲ့အချိန်ဖြစ်တယ်ကာဖီဘဝနဲ့အသက်ဆုံးနော်သူကကာဖီဘဝနဲ့အသက်ထွက်သွားတဲ့ဆိုရင်ဒါသူဒီကာဖီဖြစ်တဲ့မွတ်စလင်ပုံစံမျိုးနဲ့နော်နောက်ဆုံးထွက်သက်မှာအီမန်ရှိတဲ့ဆိုရင်သူဒီမွတ်စလင်ဖြစ်တယ်တော်တော်လေးမှတ်မယ်ဆိုရင်နော်နောက်ဆုံးထွက်သက်မှာအီမန်ရှိတဲ့သူဒီမွတ်စလင်ဖြစ်သည်နောက်ဆုံးထွက်သက်မှာအီမန်မရှိသူဒီကာဖီဖြစ်သည်နောက်ထပ်တစ်ချက်ပြောမယ်နော်ဘီဒတ်ဆိုတာဘာလဲဘီဒတ်ဆိုတာဘာလဲလို့မေးတဲ့ဆိုတဲ့ခါကျရင်အစ္စလာမ်သာသနာမှာအခြေအမြင့်အထောက်အထားမရှိဘဲနဲ့တခုခုတိုးပြီးတော့မှကိုယ့်ဘက်ကနေမိမိဘက်ကနေတခုခုတိုးပြီးတော့မှတတ်မှတ်လိုက်တာနော်အတစ်တီထွင်ပြီးတော့တတ်မှတ်တာကိုဘီဒတ်လို့ခေါ်တယ်အဲ့ဒါကိုသာသနာကပြဋ္ဌာန်းတရားအောင်နော်သာသနာကပဲတတ်မှတ်ထားတယ်ဆိုတဲ့ပုံစံမျိုးနော်အဲ့လိုယုံကြည်ပြီးတော့မှကျင့်သုံးတာဒါဟာဘီဒတ်ဖြစ်ပါတယ်အဲ့တော့ပြန်ပြောမယ်ဘီဒတ်ဆိုတာကအစ္စလာမ်သာသနာမှာအထောက်အထားမရှိဘဲနဲ့အတစ်တီထွင်ပြီးတော့တရားအတစ်တီထွင်ပြီးတော့လှုပ်ဆောင်တာကိုဘီဒတ်လို့ခေါ်ပါတယ်နော်နောက်တစ်ချက်ပြောမယ်ယေဟူဒီဆိုတာဘာလဲနော်ဒါနဲ့ပတ်သက်ပြီးတော့ရှင်းပြပြီးသားဖြစ်တယ်တမန်တော်မူဆာအလိုင်ဟီဆလာမ်ဆိုတဲ့တမန်တော်ကြီးရဲ့နောက်လိုက်တွေဖြစ်ကြတယ်နောက်ပိုင်းမှာနော်အီမန်နော်သူတို့လမ်းမသွားကြတယ်အစပိုင်းမှာတမန်တော်မူဆာအလိုင်ဆလမ်ရဲ့အုပ်စုတွေဖြစ်ပြီးတဲ့နောက်ပိုင်းမှာအရိသာသနာမှာနေရင်းကနေတပြေးပြေးနဲ့လမ်းမသွားကြတဲ့အုပ်စုကိုယေဟူဒီအုပ်စုလို့ခေါ်ခြင်းဖြစ်တယ်သူတို့ဒီမွတ်စလင်နဲ့တူလားမွတ်စလင်အုပ်စုမွတ်စလင်မဟုတ်ဘူးတချို့ကပြောတယ်ငါတို့လည်းလောက်ရှမက်ကိုလက်ခံတာပဲငါတို့လည်းနော်တူတူပဲလို့ပြောရင်မတူတူနော်မတူမဟုတ်ဘူးနော်လောက်ရှမက်ကိုတခုလက်ခံတယ်လောက်ရှမက်ကိုပန်းစင်းခြင်းကိုလက်ခံပါတယ်ဆိုတဲ့စကားလုံးတစ်လုံးနဲ့မွတ်စလင်နဲ့တန်းတူမဖြစ်သွားဘူးအီမန်မိုမင်ဖြစ်တယ်တူတယ်ဆိုတာကနော်အားလုံးတူမှသာလင်တူမှာနော်ယုံကြည်ချက်တွေအားလုံးတူညီရမယ်အလ္လာဟ်ရှမက်ကိုတော့ဘာလဲလက်ခံရမယ်ရီဆာလတ်လို့ခေါ်တဲ့တမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ကိုအလ္လာဟ်အရှင်မြတ်ရဲ့နောက်ဆုံးတမန်တော်ဖြစ်တဲ့လက်ခံမှသာလင်နော်ဒါတူတယ်မွတ်စလင်ဖြစ်တယ်လို့တမန်လို့ရမှာဖြစ်တယ်အဲ့တော့နောက်ထပ်အုပ်စုတစ်စုကတော့နဆရာနီဖြစ်တယ်တမန်တော်အီဆာအလိုင်ဟီဆလာမ်ရဲ့လက်ပေါ်မှာအစ္စလာမ်တမန်တော်အီဆာအလိုင်ဆလမ်ရဲ့သာသနာကိုလက်ခံခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်တယ်တမန်တော်အီဆာအလိုင်ဆလမ်မှာအီမန်တော်ဝင်ယုံကြည်တယ်အလ္လာဟ်ရှမက်ကိုယုံကြည်တယ်နောက်ပိုင်းမှာတဖြည်းဖြည်းနဲ့လမ်းမသွားကြတယ်နော်လမ်းမသွားကြတဲ့အကီဒါတွေအစ္စလာမ်ကပြထားတဲ့အကီဒါမဟုတ်ဘဲနဲ့တခြားသောအကီဒါတွေကိုယုံကြည်ချက်တွေကိုလက်ခံကျင့်သုံးခဲ့ကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်သူတို့တွေဒီနဆရာနီဖြစ်တယ်နောက်တစ်ခုကတော့မဂျူစီမီကိုကွယ်တဲ့သူတွေဖြစ်တယ်နော်အီမန်ရှင်တွေမဟုတ်ကြဘူးကာဖီဖြစ်ကြတယ်အဲ့လိုပဲမူနာဖစ်ဆိုတာကလည်းနော်အီမန်ရှင်မဟုတ်ဘူးဒါပေမဲ့ပါဇက်ကတော့သူတို့ပါဇက်ကတော့ကလီမာတော့ဖတ်ထားတယ်နှလုံးသားထဲမှာတော့အီမန်မရှိဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့မှနော်တမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ရဲ့ခေတ်မှာတော့
แต่มันไม่คิดมาดูดีมุนาฟิกဖြစ်ပါတယ်လဲဆိုတာကိုအလ္လာဟ်မြတ်ကတမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ကိုအတိပေးခဲ့တယ်ဒါပေမဲ့တမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ကဆွာဘာတွေအားလုံးကိုဘယ်သူမူနာဖစ်ပါဆိုတာကိုအားလုံးအတိပေးခြင်းမရှိဘူးဆွာဘာတစ်ပါးကိုသာလဲဟဇရတ်ဟူဇိုင်ဖာရဒီအလ္လာဟ်တအာလာအန်တခင်ဒီဆွာဘာတစ်ပါးကိုပဲတမန်တော်မြတ်ဆလ္လာဟူအလိုင်ဝါဆလမ်ကအတိပေးခဲ့တယ်တခြားသောဆွာဘာတွေကိုတစ်ဆင့်အတိပေးခြင်းမရှိခဲ့ဘူးเนาะအဲ့ဒါကြောင့်တမန်တော်မြတ်ဆလ္လာဟူအလိုင်ဝါဆလမ်ရဲ့နောက်မှာဘသူကမူနာဖစ်ပါလို့အတိကြတော့ဘသူမှဆွဆွဲလို့မရဘူးမပြောအောင်เนาะနှုတ်ရှာကိုထိန်သိမ်းရမှာဖြစ်တဲ့တခုခုလောက်เนาะကိုတန်တရားလေးတစ်ခုဖြစ်တာနဲ့သူမူနာဖစ်ပဲအဲ့လိုမျိုးเนาะမပြောရဘူးเนาะလုံလောက်တဲ့အထောက်ထားရှိမှသာလေမူနာဖစ်လို့ပြောနိုင်မှာဖြစ်တဲ့လူတယောက်အီမန်ဘာသာကနေတော့ကလီမာဖတ်နေပြီဆိုတဲ့ခါကျရင်အဲ့ဒီကလီမာကိုတန်မိုးထားရမှာဖြစ်တယ်ဒီနေ့အဲ့ဒီနောက်ပိုင်းမှာဆရာအနေနဲ့တိုဖတ်လ်မုဆလင်စာအုပ်လေးကိုဆက်လက်ပြီးတော့သင်ကြားပေးမှာဖြစ်ပါတယ်တိုဖတ်လ်မုဆလင်နမတ်နဲ့ပတ်သက်ပြီးတော့မှအဓိကကျတဲ့ဝူဇူပြုလုပ်နည်းကိုသင်ကြားပေးနေခြင်းဖြစ်ပါတယ်တိုဖတ်လ်မုဆလင်စာအုပ်ထဲကနေဝူဇူပြုလုပ်နည်းကဏ္ဍလေးကနောက်ဆုံးနေ့မှာနော်ဝူဇူပြုလုပ်နည်းအဆုံးထိတော့ရောက်သွားပြီအဲ့ဒီမှာနောက်ဆုံးနေ့မှာဆရာအနေနဲ့ပြောခဲ့တာကဝူဇူမှာအဓိကအကျဆုံးအချက်ဘယ်နှချက်ပြောခဲ့လဲ၄ချက်ပြောတယ်နော်ဆရာအနေနဲ့၄ချက်ပြောတယ်၄ချက်ကဘာတွေလဲနံပါတ်1ကနဖူးဆန်စားကနေမေးအောက်ထိတစ်ဖက်နားရင်ကနေတစ်ဖက်နားရင်မျက်နှာပြင်တစ်ခုလုံးကိုရေရောက်အောင်စေးမယ်နော်ရေရောက်အောင်တစ်ကြိမ်အနည်းဆုံးစေးမယ်ပြီးတော့လက်နှစ်ဖက်ကိုတရောင်စစ်အပါဝင်တစ်ကြိမ်နော်တစ်ကြိမ်တနေရာမှာနေရာလက်မကျအောင်စေးမယ်ပြီးတော့မဆာဦးကောင်းကို၄ပုံတစ်ပုံလောက်ဘယ်နေရာကမဆိုပေါ့၄ပုံတစ်ပုံလောက်မဆာလောက်ခဲ့လိုက်မဆာဆိုတာကရေနဲ့ပုတ်တက်လိုက်တာကိုခေါ်တာပုတ်တက်တဲ့နေရာမှာ၄ပုံတစ်ပုံလောက်ထိသွားတယ်ပြီးတဲ့နောက်ပိုင်းမှာခြေထောက်ကိုခြေမျက်စိအပါဝင်တစ်ကြိမ်ဆေးလိုက်တယ်ဆိုတဲ့ခါကျရင်သူဒီအဓိကကျတဲ့ first တာဝန်တွေကိုခြေပုံအောင်လုပ်လိုက်ပြီးဒါကြောင့်သူဒီနမတ်ဖတ်မယ်ဆိုရင်ဖတ်ခွင့်ရှိသွားပြီနမတ်ဖတ်မယ်ဆိုရင်ဖတ်လို့ရသွားပြီဒါပေမဲ့အဲ့ဒီလိုမျိုးအလောက်ပဲเนาะဒီအချက်၄ချက်ကိုပဲလုပ်ပြီးတော့မှဝူဇူလုပ်တာဟာပြည့်စုံတဲ့နမတ်ဝူဇူတစ်ခုမဟုတ်ဘူးเนาะဆဝပ်တွေအပြည့်လိုချင်တယ်เนาะဆွနတ်တော်နဲ့တကွဆွနတ်တော်တမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ဘလို့ပုံစံဝူဇူလုပ်လဲလုပ်တဲ့ပုံစံအတိုင်းဖွားချစ်တဲ့လုပ်မယ်ဆိုတဲ့ခါကျရင်เนาะလုပ်လဲလုပ်ရမယ်အဲ့ဒီပုံစံတိုင်းလုပ်မယ်ဆိုတဲ့ခါကျရင်ဆရာတင်ပေးခဲ့တဲ့ပုံစံအတိုင်းအစကနေအဆုံးထိကိုဝူဇူကိုအဲ့ဒီပုံစံတိုင်းလုပ်ရမှာဖြစ်ပါတယ်เนาะလုပ်ရမှာဖြစ်တဲ့အဲ့တော့ဒူအာလေးတွေလည်းဖတ်ရတယ်ပထမအဆုံးဒူအာကبسم الله العظيم والحمد لله على دين الإسلام เนาะဒီဒူအာလေးလည်းပြောပြခဲ့တယ်بسم الله العظيم والحمد لله على دين الإسلام မရတဲ့ကြပါبسم الله العظيم والحمد لله على دين الإسلام အဲ့ဒါလေးဖတ်မယ်ပထမအဆုံးမှာเนาะပြီးတဲ့အခါကျရင်ခန္ဓာကိုယ်အစိတ်ပိုင်းလေးတွေကမှဆေးကြောနေတဲ့အခါမျိုးမှာကျရင်ဘာကိုဖတ်မလဲاللهم اغفر لي ذنبي اللهم اغفر لي ذنبي ووسع لي في داري وبارك لي في رزقي ပြန်ဆိုပါလိုက်ဆိုပါ اللهم اغفر لي ذنبي ووسع لي في داري وبارك لي في رزقي ဘာစကနေပြီးတော့မှခဏကိုလက်လေးကိုဆေးမယ်ဆိုတဲ့ခါကျရင်လေ اللهم اغفر لي ذنبي ووسع لي في داري وبارك لي في رزقي နော်မျက်နှာတွေကိုဆေးမယ်ဆိုတဲ့ခါကျရင်လေနော်မျက်နှာတတဲ့အခါမှာလေဖတ်နေမယ် اللهم اغفر لي ذنبي ووسع لي في داري وبارك لي في رزقي လက်ကိုဆေးတဲ့အခါမှာလေ اللهم اغفر لي ذنبي ووسع لي في داري وبارك لي في رزقي ဒီဒူအာကိုဖတ်နေမယ်အားလုံးပြီးသွားတဲ့အခါမှာနော်အားလုံးပြီးသွားတဲ့အခါမှာကလီမာရှာဟဒတ်ကိုဖတ်တယ်ကလီမာရှာဟဒတ်ဒီမှာပါတဲ့စာသားတိုင်းဖတ်လိုက်ပါအရှဟဒူအလ္လာအီလာဟ်အီလာလ္လာဟူوأشهد أن محمدا عبده ورسوله ဒီလောက်ကတော့ကလေးတိုင်းရပြီးသားစလုံးဖြစ်တယ်ကလေးမှာရှာဟဒတ်မှာပါတဲ့
အရှာဒူနှစ်ခုပဲဖြစ်တယ်ပြီးတဲ့အခါမှာဒူဝါလေးနှစ်ပိုက်ပဲကြက်ရတာပါများများဆဆမဟုတ်ဘူး اللهم اجعلني من التوابين اللهم اجعلني من التوابين واجعلني من المتطهرين واجعلني من المتطهرين ဒီဒူဝါလေးဖတ်လိုက်မယ်ဆိုတဲ့ခါကျရင်လေမနေ့ကအဖိုးကဒူဝါအကြောင်းတော့ပြောခဲ့တယ်နော်ဒူဝါမှာကပထမခဏကိုအစိပ်ပိုင်းနေစစ်တဲ့ခါကျရင်ဒူဝါကနော် اللهم اغفر لي ذنبي ကိုနာတွေကိုမာဖလို့ဖို့တကူလောက်ရှိမှထမှာဒူဝါတောင်းနေတယ်ဝဝဆရလီဖီဒါရီအိမ်မှာရိုဇေခါကျဲဝမှုတကူနော်ကျင်းမြောက်မှုတွေမဖြစ်ဖို့တကူဒူဝါတောင်းနေတယ်ပြီးတဲ့နောက်မှာဝဘာရစ်လီဖီရဇ်ကီရိုဇီမှာဘရကတ်ဖြစ်ဖို့တကူလည်းဒူဝါတောင်းနေတယ်အဲ့ဒီဒူဝါကလည်းတော်တော်အကျိုးရှိတဲ့အကြောင်းကိုလည်းပြောခဲ့ပြီးအခုဒီဒူဝါလေးကိုနောက်ဆုံးမှာဝဇူကနေပြီးတော့မှဝဇူပြီးသွားတဲ့ခါကျရင်ဒီကလေးမှာရှာဒတ်ဖတ်ပြီးတော့ဒူဝါလေးဖတ်လိုက်တယ်အဲ့ဒီမှာလည်းကြီးမားတဲ့ဆဝါရှိတဲ့တမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ရဲ့ဟာဒီသ်ကိုဟာဇရတ်ဥမာကဆင်မြတ်ထားတာဒီဒူဝါကိုဖတ်လိုက်မယ်ဆိုတဲ့ခါကျရင်လူတစ်ယောက်ကတဲ့နော်ဟာဒီသ်တော်မှာပါတာကလူတစ်ယောက်ကနမတ်ဖတ်ဖို့အတွက်ကိုဝဇူကိုကြာနာစွာလုပ်လိုက်တယ်ဝဇူကြာနာစွာလုပ်တယ်ဆိုတာကဆွနတ်တော်တွေနဲ့တကွနော်လုံလောက်တဲ့ပုံစံအတိုင်းရေကိုမဖြုံးတီးပဲနဲ့ရေကိုဖြုံးတီးမှုလည်းမရှိပဲနဲ့ဆွနတ်တော်တွေအတိုင်းကိုဝဇူကိုတေချာလုပ်လိုက်မယ်နော်ပန်အောင်လည်းလုပ်မယ်ဆွနတ်တော်နော်ရေလည်းဖြုံးတာလည်းမဖြစ်ရဘူးနှစ်ခုလဲလဲချအောင်လုပ်ရမယ်တစ်ဖက်မှာကရေတအားနဲ့ရှော့လိုက်မယ်ဆိုတဲ့ခါကျရင်လည်းတနည်းအားရေမရောက်သွားတာတို့နော်6တွေ့ပြီးကြံခဲ့တာတို့ဒါမျိုးတွေဖြစ်သွားမယ်ဆိုတဲ့ခါကျရင်လည်းနမတ်မှာဆိုရင်ရတယ်နမတ်မပိုင်တော့ဖြစ်သွားမယ်တစ်ဖက်မှာလည်းတနည်းအားမှရေမကြံအောင်ဆိုလို့ရေတွေတအားသုံးလိုက်မယ်ဆိုတဲ့ခါကျရင်ရေကိုတော့ဖွင့်ထားလိုက်တယ်ပိုက်ကဒလဟောကျနေတယ်ရေကိုမျက်နှာတက်ပြီးတော့မှမျက်နှာကိုတက်လိုက်တဲ့အချိန်မှာနောက်မှလည်းရေကဒလဟောသွားနေတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ရေကိုအတက်နိုင်ဆုံးပိုက်ကနေပြီးမှလှုပ်တယ်ဆိုတဲ့ခါကျရင်ပိုက်ဖွင့်ပြီးလှုပ်တယ်ဆိုတဲ့ခါကျရင်နော်သူပြန်ပြီးတော့ပိတ်နိုင်အောင်စူးစမ်းပါပြန်ပြီးတော့နော်ရေယူလိုက်တဲ့ခါမှာမျက်နှာအောင်တက်နေတဲ့အချိန်မျိုးမှာရေကပြန်ပိတ်သွားနိုင်လေပိုကောင်းလေပဲအဲ့လိုပဲလက်ကိုဒေါင်စစ်ကိုဆေးကြောတဲ့နော်မဆာလုပ်တဲ့ခါမျိုးမှာဆိုရင်အဓိကအဖြစ်ကလေးအများစုကဘယ်နေရာမှာဖြစ်လဲဆိုတော့နော်ဒီမဆာလုပ်တဲ့ခါမှာရေဒလဟောဖွင့်ထားတာမျိုးများတယ်မဆာအတွက်ကိုရေယူလိုက်တယ်လိုက်ပြီးတော့မှမဆာလုပ်လိုက်ကြတယ်တချို့ကလည်း6ခါနာကြတယ်6ခါနာတာမျိုးမလုပ်ပါနဲ့6ခါနာတာလည်းတတိမှားသွားတယ်အစင်လိုက်ပုံစံမှားသွားနိုင်တယ်။ဘာကြောင့်လဲဆိုတော့ဝဇူမှာဒီမှာဝဇူရဲ့ဆွနတ်တွေထဲမှာတစ်ခုပါရှိလဲဆိုတော့အစင်လိုက်တိုင်းလုပ်မယ်နော်ဝဇူကိုအစင်လိုက်လုပ်ရမယ်။တစ်ခုကြော်ပြီးလုပ်တာမရှိကြော်ပြီးမလုပ်အောင်။အဓိကအပြင်ဖရတ်၄ချက်ကိုနော်တစ်ခုနဲ့တစ်ခုနဲ့ပြောင်းရမလုပ်အောင်။ဖရတ်လေးအဲ့တော့မဆာကအရင်ဖြစ်ရမှာ။မဆာလုပ်တာကအရင်လုပ်ရမှာဖြစ်တယ်။ပြီးတော့မှ6ရောက်ဆေးရမှာ။အဲ့တော့အခုဒီမှာမဆာအတွက်ကိုရေယူလိုက်တယ်။ရေယူပြီးတော့ပိုက်ကိုမပိတ်ဘဲနဲ့6ရောက်ကိုထိုးခံထားလိုက်တယ်6ရောက်ထိုးခံထားတဲ့အခါကျတော့ဘာဖြစ်သွားလဲမျက်နှာတစ်ပြီးတော့6ရောက်ဆေးတာဖြစ်သွားပြီမျက်နှာတစ်ပြီးတော့6ရောက်ဆေးတယ်ပြီးတော့မှဒီမှာလက်ကမစာလုံးတယ်ဒါဆိုရင်ပေါင်းပြောင်းမြန်ဖြစ်ပြီနော်ဒါကြောင့်ဒါတွေကဘာဖြစ်လဲတစ်ဖက်မှာရေဖြုံးတိတာလည်းဖြစ်တယ်တစ်ဖက်မှာဘာဖြစ်နေလဲဆွနတ်တော်နဲ့ဆန့်ကျင်ဘက်ပြောင်းမြန်ဝူစုလုံးနေတဲ့ပုံစံလည်းဖြစ်တယ်ဒါကြောင့်ဒီလောက်ရက်ကိုတော့လုံးဝမလုပ်ပါနဲ့မစာလုပ်တဲ့ခါကျရင်ရေလေးလက်ဆိုရုံလောက်ယူလိုက်ရင်ရတယ်နော်လက်ဆိုလုံးလောက်လာရင်လာပြီးဒါကြောင့်လက်လေးကိုဘာလုပ်မလဲပိုက်ကိုဖွင့်ပြီးတော့မှလက်ကိုရေဆွတ်ပြီးတဲ့ခါကျရင်ပိုက်ပိတ်ပြီးတဲ့ခါကျရင်မစာလုပ်ပါလုပ်ပြီးတဲ့ခါကျရင်6ရောက်ကိုတေချာဆေးကြောပါဒါဆိုရင်စင်မနာဝဇူဖြစ်မယ်အဲ့လိုမျိုးနော်ဝဇူကိုတေချာကြနာစွာလုပ်ပြီးတော့ဒီဒူအာလေးကိုရွတ်ဆိုလိုက်နော်ဘာဒူအာလဲအရှဟဒူအလလာအီလာဟအီလာလောဟူوأشهد أن محمدًا عبده ورسوله اللهم اجعلني من التوابين واجعلني من المتطهرين အဲ့ဒီလောက်ထိဖတ်လိုက်မယ်ဆိုတဲ့ခါကျရင်တဲ့အာလောအရှင်မြတ်ကသူ့ကိုဘာလို့ပေးလိုက်မလဲဆိုတော့ဂျန်နတ်ရဲ့တကားပေါက်10ပေါက်လုံးကိုဖွင့်ပေးလိုက်မယ်ဂျန်နတ်ရဲ့တကား10ပေါက်ရှိတယ်เนาะတချို့တကားတွေက
နော်ဘာဘူးဆလတ်လို့ခေါ်တဲ့တချို့ကဘာဘူးနော်ဇကာတ်နော်ဒီတကားပေါက်10ပေါက်ရှိတယ်အမလ်ဒီပဲအမလ်ဒီကောင်းတယ်ကောင်းတဲ့ဘက်ကိုကောင်းတဲ့လူကအဲ့ဒီတကားပေါက်တွေကနေသူတို့ကိုခေါ်နေမှာဖြစ်တယ်အခုဒီမှာကျတော့တကားပေါက်10ပေါက်ဆိုတော့ဝဇူလုပ်တဲ့လူကိုဝဇူကြားနာတာလုပ်ပြီးတော့ဒီဒူဝါဖတ်တဲ့သူကိုတဲ့တမန်မတ်ဆလလာဟူအလိုင်ဝါဆလမ်ကဘလို့ကောင်းကြီးပေးခဲ့လဲဂျန်နတ်ရဲ့တကားပေါက်10ပေါက်လုံးသူ့ကိုဖွင့်ပေးလိုက်မယ်တဲ့နော်တော်တော်မှကြီးမားတဲ့နေမတ်ပဲဖြစ်တဲ့ဂျန်နတ်ရဲ့တကားတစ်ပေါက်ပွင့်ပြီဆိုရင်လူတယောက်ဂျန်နတ်ဝင်လို့ရပြီတကား10ပေါက်လုံးတော့ဖွင့်ပေးတယ်ဆိုတာကနော်လူတယောက်ကိုကြိုတာပေါ့လူတယောက်ကိုလိုက်လဲကြိုတယ်ဆိုတဲ့ပုံစံလူတယောက်ကိုအဝေးကနေလာတဲ့လူတယောက်ကိုခီးမှအဲ့မျိုးပြင်ထွက်ပြီးတော့မှလမ်းတီးအောင်လို့တယောက်လာကြိုရင်လည်းရတယ်ဒါပေမဲ့လူတွေအများကြီးလာကြိုကြတယ်နော်ခီးကပြန်လာတဲ့ခါကျတော့လူတွေအများကြီးလာကြိုတယ်ဆိုတဲ့သဘောကပါလေသူ့ကိုတော်တော်ကိုဂုံပေးတာတော်တော်ကိုမှလေးစားတယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်အဲ့တော့ဝူဇူကိုကောင်းကောင်းလုပ်ပြီးတော့မှဝူဇူကိုစနတ်တော်နီးတကြကောင်းကောင်းလုပ်ပြီးတော့နော်ဒူအာကိုဒီဒူအာကိုဖတ်လိုက်မယ်ဆိုတဲ့ပုံကိုတဲ့နော်ဂျနတ်တဲ့တကား10ပေါက်လုံးဖွင့်ပြီးတော့မှကြိုးမယ်ဆိုတော့ဘယ်လောက်တောင်ကြီးမားတဲ့အစင်တန်းလဲစဉ်းစားကြည့်ပါအဲ့တော့အားလုံးနဲ့ဒီအမန်ကိုလုံနိုင်အောင်ကြိုးစားပါအင်ရှာအလ္လာဟ်ဆရာလည်းကြိုးစားမယ်နော်ကျောင်းသားတွေလည်းနော်အားလုံးကြိုးစားပါအမြဲတမ်းမပြတ်ပေါ့နော်ဘယ်တော့မှမမေ့အောင်နော်တတိလေးထားပြီးတော့မှနော်ဝူဇူမှာပြောတဲ့အချက်လက်တွေလည်းအားလုံးပါပြီးတော့ရေကိုလည်းမဖြုံတီးပဲနဲ့ကောင်းကောင်းလုံနိုင်အောင်လို့ကြိုးစားပါနော်ပြီးတော့ဒီဒူဝါကိုဖတ်ပါနော်အဲ့တော့ဝူဇူပြီးလို့နီးဆိုတဲ့အကြောင်းလေးပြီးတဲ့နောက်ပိုင်းမှာနော်နမားစ်ရဲ့ကဏ္ဍလေးတွေကတော့စပြီဒါပေမဲ့နမားစ်ရဲ့ကဏ္ဍလေးစတယ်ဆိုတဲ့ခါကျတော့နမားစ်ရဲ့နီယတ်လေးတွေရှိတယ်နော်ဒီအကြောင်းလေးမပြောခင်ဆရာအနေနဲ့နမားစ်ရဲ့ဒူအာလေးတွေကလည်းတစ်ဖက်ကအရေးကြီးတယ်နော်နမားစ်ထဲမှာဖတ်မဲ့ဒူအာလေးတွေကိုပထမအောင်ဆုံးအရင်ကြက်လိုက်မယ်နော်အာရဘီစာပိုက်လေးတွေဖြစ်တဲ့တန်းငယ်တွေမှာလည်းကြက်ပြီးသားဖြစ်မယ်ပြန်နှွေးတဲ့သဘောလောက်ပဲနော်တန်းငယ်တွေမှာဖတ်ပြီးသားဒူအာလေးတွေတချို့မရသေးတာရှိကောင်းရှိနိုင်တယ်ဒါကြောင့်ဒူအာလေးတွေကိုအရင်တစ်ခေါက်လောက်နှွေးပါမယ်ဆရာကမြန်ပဲတင်ပေးလိုက်မယ်အောင်လောက်ဆုံးဒူအာလေးဒူအာတွေကိုနမားစ်မှာဖတ်ရတဲ့ဒူအာလေးတွေကိုအရင်တင်ကြားပေးမှာဖြစ်ပါတယ်နောက်ရက်တွေမှာနမားစ်ရဲ့နီယတ်တွေနမားစ်ရဲ့ရကတ်အရေးအတွက်တွေအကြောင်းတွေပြောမယ်ပြီးရင်နမားစ်ဖတ်တဲ့ပုံစံကိုစတင်ကြားပေးမှာဖြစ်ပါတယ်အခုနမားစ်မှာဖတ်တဲ့စာပိုက်တွေထဲမှာအဓိကကျတဲ့စာပိုက်တွေပေါ့စာပိုက်အရှည်တွေပေါ့နော်စာပိုက်အရှည်တွေထဲမှာနံပါတ်တစ်ပိုက်ကတော့နမားစ်ရဲ့ပြင်ပမှာပဲဖတ်တဲ့စာပိုက်တစ်ခုရှိတယ်နမားစ်မတိုင်ခင်မှာအာယုံစူးစိုက်မှုတစ်ခုဖြစ်အောင်လို့ဖတ်တဲ့ဒူဝါတစ်ခုရှိတယ်အဲ့ဒါကတော့တောက်ကြီးလို့ခေါ်တယ်နော်ဖတ်လိုက်မယ်إني وجهت وجهي للذي فطر السماوات والأرض يا سوامة إني وجهت وجهي للذي فطر السماوات والأرض حنيفا ကျွန်တော်မျိုးကုရ်အာန်ရဲ့အာယတ်ဖြစ်တယ်ဒါကြောင့်သူ့ရဲ့မခရရက်တဲ့နေရာလေးတွေပြန်ကောက်တဲ့နေရာလေးတွေဆရာတို့သိချအောင်လုပ်မယ် إني وجهت وجهي للذي فطر السماوات والأرض حنيفا وما أنا من المشركين ဒီနေရာမှာရက်မယ်ဆိုတဲ့ဟာနီဖာမှာရက်မယ်ဆိုတဲ့ခါကျရင်လည်းရက်လိုက်လို့ရတယ်နော်ပိုကောင်းတာကတော့တစ်ဆက်တည်းဖတ်နိုင်လေပိုကောင်းလေပဲနော်တစ်ခါတော့ပြန်ဆိုပါမယ် إني وجهت وجهي للذي فطر السماوات والأرض حنيفا وما أنا من المشركين အချိန်နဲ့ပြည့်သွားပြီဆိုတော့ဒီနေ့ရဲ့တင်ကြားမှုကိုဒီမှာပဲရပ်တန့်လိုက်မှာဖြစ်ပါတယ်လိုက်ဖက်ကြတဲ့ကျောင်းသားကျောင်းသူအားလုံးနဲ့တကွာအားပေးကြတဲ့မိဘတွေအားလုံးကိုကျေးဇူးတင်ရှိပါတယ်အလ္လာဟ်မြတ်သခင်နဘောနှစ်ထောင်နာမှာကောင်းမြတ်တဲ့အကျိုးစားတွေချီးမြှင့်တော်မူပါစေဝါအာခီရူဒါဝါနာအန်လ်ဟမ်ဒူလ illah ရောဘ်ဘီလ်အာလမီန်